完了吧？牛逼，滚冰砖了。好的，闹着玩吧，打八杂玩。阿姑都供的路，就拿来供哪位呀？爸爸，美女的阿姨吧，来。来呀！好嘛嘞，都在抽的，哎嘛，都抽个呢，都老快的抽个没事的。哎，没弄完嘞。好高嘛那边，白头的。我家都没穿那好点，白。就一种立体嘛，那个。
啊，没有没闺蜜转的。好耶！舒服吧？不饿的吧？5 5
မှာကိုဘိုးကြီးရယ်ကိုဘိုးကြီးကြော်ပါတော့ကိုဘိုးကြီးနှက်ဆက်ပါကျွန်တော်တို့နေပါအောင်ပါခေါ်ဘိုးကြီးချစ်လုံးတည်လာလေဘူးလေဘိုးကြီးဘယ်နေရပါဘိုးကြီးဘူးလေပြေစီပါလဲကြော်ပါဘူးဘာလို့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 ဘာဟုတ်တယ်လို့လာပဲလာတော့လို့ဟာဘာကြီးခြေတော့တုံးလေဘာကြီးမြတ်ပါလေရှောင်းနေတာဘာကြီးကဘာကြီးကလည်းဒီပဲဟောဘာမှမတော့လေရည်ရည်တရားယူပါလေချောင်းဖို့ကောင်းပါလေလေကိုညာနေလာရခုလို့ဘာကောင်းပါဟိုက်စပါဖိုက်စပါလေဟိုက်7 7 ba ကိုတေးုံနဲ့ကိုဘိုးကြီးနဲ့ကိုပြောနေရနော်ဒီမှာကိုကျော်လင်းရမိမိကိုကြီးဟုတ်ကိုတေးုံကိုတေးုံနဲ့အာကောင်းတော့ကွာအောက်ပါကွာလေးရေးအေးစစ်ပါလေးဦးဒုံနာမှာလေးတော့တက်တယ်လေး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 ဟုတ်ပါဘူး။အဲ့လိုပြောကြည့်ကွာ။နှပွဲမှာတလုံးပဲထိုးသေးတယ်။မတ်တက်သွားပါပြီ။နိုင်စပါ။နိုင်စပါ။ရေဒီယာယူထားပါ။လေ။ဝေးပါ။စစ်နိုင်မလား။စစ်နိုင်ပါ။ရေဒီယာယူထားပါ။လေ။ရေးဟာ7 9 ပါ ready နေရာယူတာပါလေးကိုလီခဏအဲ့လိုကတ်သွားပြီကွာ9 7ပါပထမပွဲကဘာကြီးလို့နိုင်တာပါလဲလေ7 9 ma ready ayu ba le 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 ဟုတ်ပါလေ net 7မှာကောင်း36လေအဲ့ကြောင့်ပိုက်ကျော်သွားတယ်လို့ကောင်းကျော်တာဆိုင်တော့ဟုတ်ကဲ့ဂျိုးကြနေရဲ့သူရဲ့ကောင်ပြောပြတာပါအဲနှလုံးသားတဲ့စကိုင်းနဲ့ရောကုန်ဖြတ်ပါပြီအခုသူဖြတ်လို့လဲစီးထိုးနေတာပါအခုထိုးတဲ့စီးကသူတောက်လို့လုံးဝမရအောင်7 7 ready နေရာယူတာပါလေ
7 ล่ะป่ะโอเคป่ะกูไม่ไอ้อยู่ตัวอ่ะป่ะ ကျပောက်ရှိပါတယ်ကျပောက်မနေ့ပြန်တေဘွဲရှိပြီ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 
7 lapa Seven lah pak. Dua mesti ni tu. Okay, wow. Joey Panazi, that day, to go and go Masida. I am to Tina Bina Kato, Panazi Kata. Oh, my hey, Asri and I, you need on loan. Oh, yeah, I did do a tiger net to it, Charlie. Five you are, Chelsea are changing it.
哎。7 11 7 11 哎，我吗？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 
ไอ้วามาไอ้วามามันเล่นนี่กูเตะจี้โลไม่อยากบ่าวだแม้กูเตะก็เตะได้อยู่2-3โหลเปล่าบาเลยนะไอ้วามาไอ้วามาดูไอ้บาโลยีโดซิเกเวมาฮาอจีบาถ้วยไอ้เบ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 เพงพงทาพงอะไรเนี่ยไม่เอาตัวฟาร์มไปสระไม่จับไม่เอาเนาะไม่มาแล้วกูชอบกระโดดใส่มาทาวาเลยอ่ะเนาะไอ้งาวนั่นแหละกูเก็บไปแล้วนะจะเอาน้องนี่จะไปใส่อ่ะกูหุ้ยสิล่ะเฮ้ยไอ้กูชอบกระโดดใส่มาชูไม่เอาดิชูไม่มาไม่เอาหรอกมาต่อโหเลยโหแจกเลยที่โดดก็ต้องไอ้ไหนรอบนี้ไอ้ตัวนี้เอาล้วยได้อ่ะวินได้อ่ะงาต้องจะเอาไม่อยู่อีกไม่ล้วยอ่ะไอ้นี่ไอ้นัมเบอร์ตัวนี้อ๋อไอ้นี่ซิวาเนี่ยทุบตัดทุบมาเนี่ยวาลงไล่เนี่ยไอ้เนี่ยไอ้เนี่ยจะไล่เนี่ยมาไปอีกแล้วก็นายจูบาเฮ้ยจูบาจ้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 าฮะแล้วดูวะฮะแล้วดูวะฮะแล้วดูวะ1 2วะ11 1 2วะ11 12วะเรดี้เดี๋ยวอยู่เดูว่ามาแม่เลยไปยังไม่ดูหรอกเฮ้ยเจ้าจ้าอะไรนี่เฮ้ยนี่โหเนาะป้องมอมมามาเลย1 2 1 2วะเฮ้ย
ကြောက်ကြည့်လားအဲ့ဒီက line တွေကိုပတ်ကြောက်ကြည့်လားကြည့်ဒီ line တွေကိုပတ်ပြီးကြည့်လားဒီကောင်မရဘူးအဲ့ဒီမကြောက်ဈာချင်းကြတော့လဲအဲ့ဒီကပေးဖို့ကြောက်ပါ ready နေရာယူထားပါလေးအဲ့ဒါကတော့ဝင်တော့အပြည့်ဆုံးစားလို့1 2 1 1 2 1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 
ကျေးဇူးတင်ပါတယ်ကျွန်တော်မိပါတယ်ကွာကျွန်တော်ကမကျော်ဒလာဟိုကွာလွင်တို့လေကွာမင်းကညီကဘာကြီးတော့နောက်ဆုံးခတ်သွားတယ်သူကဒီလိုအီသူတို့ပြပါရေးပါကျော်လာလက်ကောင်းပါဘူးအေးစိတ်မလိုက်ခင်ပါလို့ညီအပေါ်ကထိုက်တော့နိုင်ပါလေကျော်ကြီးစည်းကွက်ကစည်းကွက်ကကလပ်ပြောင်းသွားပါပြီเนาะစည်းကွက်ကဝါရောက်သွားပါ ပါအမြင်ငါပဲရှစ်ပါဘုန်းတော်ကနိုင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 ်ပါဘုန်းတော်ကနို
Con nó con. Bao cú, ai chết đâu được cáo mà bao cả. Chết đâu được cáo mà bao cả tất cả chạy. Đi ra dù ra mà. Lê. Anh kia ngồi. ready ตั้วข oh. ่มาบากับลูกอ่ะเปลี่ยนมาไม่ล่ะดิล่ะโอ้โหเฮ้ยน่าจะมีตัวโอเวอร์เรดี้เนี่ยอยู่ครับมาสวยกันนะเอ้ยมาดูมาดูโอเวอร์เรดี้เนี่ยอยู่ครับมา2 over ငါပြီလီကိုတော်တဲ့စာမယ်အလုပ်လုပ်မယ်ထင်တာမလုပ်ဘူးပြ။သူကပိုက်မြင့်မှာလုပ်။ဟုတ်ပါဘူး။ဒူဘာ။ဒူဘာ။ဟေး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 
ဝေးပါလေဝေးတယ်ဝေးတယ်ပေါ့ရတာနဲ့ဝေးတာတူဩပါတူဩပါဗင်တိုင်းနဲ့ကတ်ထွက်သွားတယ်ဟုတ်ပါအောင်ပါဩပါမန္လေးကကိုပိုက်9 8ဆိုရင်သူတို့လည်းခတ်လို့ရတဲ့အနေထားတော်စင်တို့လည်းခတ်လို့ရတဲ့အနေထားတော့ဒါပေမဲ့ပိုက်ကသူတို့အကြိုက်ကွင်းရလဲသူတို့အကြိုက်တွေဖြစ်နေတယ်ပိုက်9 8ဆိုရင်ပြန်ဖြတ်တော့ပါတယ်
တဲလိုက်ပါဒီတကသူတို့အဲ့တပွဲစီတဲတော့ပူဆင်ပြီးတော့တပွဲယုံမယ်တပွဲအပိုင်အဲ့လိုတွားပြီးတော့တဲမှာပူဆင်ပြီးမယ်ဗျအဝေးတွေကြတော့လေပင်လာရဲမေကနေတာအကွက်စုံနေပြီတဲ့ပေါ့နေပြပင်လိုင်းလေးတစ်ချက်ထုတ်ကဝေးပါတယ်ဟုတ်တူပါကိုမင်းလာတယ်ဗျကိုမင်းကစွဲ့ဤမှာဒီနေ့မဲခွဲတော့အဲ့ဒီသွားပါတယ်တဲနာရောဟိုအရူရောတဲရတယ်ဗျအာတိတုရောတဲရတယ်မန်လေးဖွဲနေဟုတ်တူပါဝိုင်းတူပါဝိုင်းတူပါဝိုင်းတူပါဟုတ်တယ်ဗျအတိတ်ကောင်းတယ်တော်သက်စာပေကိုလုံးဝမလို့ဘယ်ကြည့်လိုက်တော်သက်စာပေကိုလုံးဝလွတ်သွားတယ်မရှိဘူးပြီးတော့ပါပြီအားလုံးပဲကျေးဇူးပါနှစ်ပွဲလို့ဗာကြီးတို့နိုင်တော့ပါတော့နော်